Hello အားလုံးပဲမင်္ဂလာပါ MITDC ရန်ကုန်ကွန်ပျူတာသင်တန်းကျောင်းကနေကျေးဇူးလိုက်ပါတယ်မြန်မာကုနေချင်းပြမဲ့သင်ခန်းစာကတော့ Adobe Photoshop CC 2021ထဲမှာစာရွက်အသစ်ကိုဘယ်လိုယူရတဲ့စာလေးရဲ့အသစ်ကိုဘယ်လိုယူရတဲ့စာလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံး Adobe Photoshop CC 2021ကို double click နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လာပြီဆိုရင်တော့အရင်ဆုံးစာရွက်အသစ်မှာဖြစ်တဲ့အတွက် create new စာလေးကိုနှိပ်ပေးရပါမယ်ဒီမှာဆိုရင်တော့သူကအများကြီးရှိပါတယ်ဒီထဲမှာတကယ်လို့ဒီမှာပိုတိုရွေးမယ်ဆိုရင်တော့သူကဒီမှာ portrait ပိုတိုနဲ့ပတ်သက်တဲ့ပေါ့စာရွက်လေးတွေကြာလာပါတယ်ဒီမှာဆိုရင်တော့ portrait pose ပါမိမိကြိုက်တာလေးတွေကိုဒီမှာတော့ရွေးပေးလို့ရပါတယ်တကယ်လို့ဒီမှာမရွေးချင်ဘူးဆိုရင်တော့ဒီမှာရိုက်ထည့်လို့ရပါတယ်အရင်ဆုံးညီမဒီမှာ print ကိုရွေးမယ်ဆိုရင်တော့သူက print နဲ့ပတ်သက်တဲ့ဒီမှာ legal တို့ A4 တို့ A3 တို့ A5 တို့ပေါ်လာပါတယ်ဒီထဲမှာမိမိကြိုက်တဲ့စာရွက်တစ်ကိုအရင်ဆုံးတစ်ခုရွေးလိုက်ပါမယ်မီလီမီတာနေရာမှာတော့ inch ကိုရွေးပေးရပါမယ်ဒီမှာဘာလို့ဒီလိုမပေါ်ရလဲဆိုရင်တော့ဒီမှာမီလီမီတာနဲ့ပြတ်ထားတဲ့အတွက်ဒီမှာ210လို့ပေါ်နေပါတယ်အဲ့ဒီအတွက်ညီမတို့က inch နဲ့ပြောင်းပေးရပါမယ်ညီမ pixel ကိုရွေးပေးမယ်ဆိုရင်တော့သူကဒီလိုပုံစံလေးပေါ်လာပါတယ်inch ကိုတော့အများဆုံးသုံးပေးပါတယ်မီလီမီတာတို့စင်တီမီတာတို့ကတော့သုံးတာနည်းပါတယ်အဲ့ဒီညီမတို့က inch ကိုပဲရွေးပေးလိုက်ပါမယ်ဒီဆိုလို့ရှိရင်ကတော့တကယ်လို့ B9 တွေပြုတ်တော့မယ်ဆိုရင်တော့ဒီဆိုလို့ရှိရင်100ဒါမှမဟုတ်82မိလိုတလောက်ထားပေးလို့ရပါတယ်ဒါဒီမှာတော့ pixel ink ကိုရွေးပေးပါတယ်color mode မှာတော့ RGB color ရွေးပေးပါတယ်တကယ်လို့ CMYK color ရွေးမယ်ဆိုရင်တော့သူက B9 တွေပါပြုတ်တဲ့ခါမှာပဲသုံးပါတယ် CMYK ကတော့ဒီ background မှာတော့ white ကိုရွေးပေးပါတယ်ဒီ black ကိုရွေးမယ်ဆိုရင်တော့စာရွက်က2ရောက်ထွက်လာမှာပါ background color ကိုရွေးပေးမယ်ဆိုရင်တော့ background မှာမိထည့်ထားတဲ့ color လေးကိုဝင်သွားမှာဖြစ်ပါတယ်ဒီ transparent ဆိုရင်တော့သူကဘာမှမမြင်ရပဲလဲစာရွက်ကိုဖောက်ထွင်းမြင်နေရတဲ့ပုံစံမျိုးလေးပေါ်သွားမှာဖြစ်ပါတယ်အရင်ဆုံး black ကိုရွေးပေးကြည့်ပါမယ်ဒီမှာတော့အလျားလိုက်ယူမလားဒေါင်းလိုက်ယူမလားဆိုတာမိမိစိတ်ကြရွေးပေးလို့ရပါသေးတယ်ဒါပြီဆိုရင်တော့ဒီမှာတော့ 8 bit ကိုရွေးပေးလို့ရတယ်လို့မိမိလိုလည်းရွေးပေးလို့ရပါသေးတယ် okay ကိုနှိပ်ပေးကြည့်လိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာစာရွက်လေးအနည်းအောင်တစ်ရွယ်ရလာပြီဖြစ်ပါတယ်တကယ်လို့အဖြူအောင်ပြန်ပြီးတော့လိုချင်တယ်ဆိုရင်တော့ file ရတယ်ပြီးတော့ new ရက်စာရွက်တစ်ယူရပါမယ် file ရရင် new keyboard ပေါ်ဆိုရင်တော့ control ရဲ့ n နဲ့ဆိုနှိပ်ပေးလို့ရပါသေးတယ်ဒီထဲမှာတော့သူကအမျိုးမျိုးရှိပါသေးတယ်ဒီမှာတကယ်လို့ညီမတို့က print ကိုရွေးပေးလိုက်ပါမယ် A4 ရွေးပေးမယ်ဆိုရင်တော့ inch ကိုပြောင်းပေးလိုက်ပါမယ်ဒီမှာတော့ transparent ကိုရွေးပေးကြည့်လိုက်ပါမယ် create ကိုနှိပ်ပေးကြည့်လိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာစာရွက်မှာဘာရောက်မှမတွေ့ရဘဲနဲ့သူကဒီလိုဖောက်ထွင်းမြည်တဲ့ပုံစံလေးကိုပြပေးတာဖြစ်ပါတယ် file ရပြီးတော့ new စာရွက်တစ်ထပ်ပြီးတော့ယူပေးပါမယ် photo ရွေးပေးလိုက်ပါမယ်ဒီမှာဆိုရင်တော့ electric pose တို့မှာပေါ့နော်အလျားလိုက်ယူမလားဒေါင်းလိုက်ယူမလားမိကြိုက်တာရွေးလို့ရပါတယ်ဒါတကယ်လို့သူတို့မှာဒီမျိုးမယူချင်ဘူး14 site တို့မိမိ14 site တို့ကတော့ဒီထဲမှာမပါပါဘူးမိမိဘာသာရိုက်ထည့်ရမှာဖြစ်ပါတယ်မိမိဘာသာရိုက်ထည့်မယ်ဆိုရင်တော့ဒီမှာ win မှာတော့မိမိကြိုက်တယ်လို့ဒီလို iPhone စတန်လေးပေါ်လာရင်တော့ mouse နဲ့ဖိပြီးဆွဲသွားလိုက်ပါတယ်ဒီလိုအပြောင်စတန်လေးပေါ်ပြီးဆိုရင်တော့ရိုက်ထည့်လို့ရပါပြီ10ကိုရေးကြည့်လိုက်ပါမယ်ဒီ height မှာလည်းဆက်လေးထည့်မှာဖြစ်တဲ့အတွက်ဒီလို iPhone စတန်လေးပေါ်လာရင် mouse ကိုဖိပြီးဆွဲပေးလိုက်ပါတယ်ပြီးတော့ရိုက်ထည့်ပေးလိုက်ပါမယ်ဒီနေရာမှာတော့ inch ကိုရွေးပေးပါမယ်ဒီလိုရှင်းရတော့မိမိလိုထားပေးလို့ရပါတယ်ဒီမှာတော့ pixel ink ကိုပဲရွေးပေးလိုက်ပါတယ် color mode မှာတော့ RGB color ရွေးပေးလို့ရတယ်လို့ CMYK color ကိုလည်းရွေးပေးလို့ရပါတယ် CMYK color ကတော့ B9 တွေပြုတ်တဲ့ခါမှာပဲအသုံးပြုပါတယ် RGB color ကိုရွေးပေးလိုက်ပါမယ် color မှာတော့ဒီ background corner မှာတော့မိကြကြလေးရွေးပေးလို့ရပါတယ်အရင်ဆုံးအဖြူအောင်လေးကိုပဲရွေးပေးကြည့်လိုက်ပါမယ်
create ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့ဒီမှာ30ဒါတော့30 14 size စာရွက်တွေရလာပြီဖြစ်ပါတယ် fine ရနေပြီးတော့ new ဒီမှာ B9 ပုံစံလေးတစ်ခု B9 စာရွက်လေးတွေရဲ့အရင်ဆုံးပြပါမယ်ဒီမှာတော့ဘယ်နှပေကိုအဲ့ထက်ပြမှာဖြစ်တဲ့အတွက်ဒီမှာတပေခွဲဖြစ်တဲ့အတွက်ဒီမှာ18ရိုက်ထည့်လိုက်ပါမယ်ဒီမှာတော့2ပေဖြစ်တဲ့အတွက်24ကိုရိုက်ထည့်လိုက်ပါမယ်ဒီလိုလို့ရှိရင်တော့100လောက်ပဲထားလိုက်ပါမယ်ဒီစိတ်အင်ကိုရေးပေးပါမယ်အကုန်လုံးမှန်ပြီဆိုရင်တော့ create ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့ဒီမှာ14 sorry တပေခွဲ2ပေစာရွက်လေးတွေ့ရလိုက်ပဲဖြစ်ပါတယ်ဒါကတော့သူတို့ပေးထားတဲ့အထက်မှာမပါပါဘူးမိမိဖတ်သားရိုက်ထည့်ရတာဖြစ်ပါတယ်တကယ်လို့ဒီမှာ68တခုကိုရိုက်ထည့်မယ်ဆိုပါတော့ဒီမှာ6ရေးလိုက်ပါတယ်ဒီမှာတော့8ကိုရိုက်ထည့်လိုက်ပါမယ်ဒီလိုလို့ရှိရင်တော့ဒီမှာ100ထားပေးလိုက်ပါမယ်100ဆိုရင်တော့100နဲ့6နဲ့မြှောက်လိုက်မယ်ဆိုရင်တော့600ရပါတယ်600ဆိုရင်တော့ဒီမှာသူက pixel ကိုတကယ်လို့ရွေးပေးမယ်ဆိုရင်တော့ဒီမှာသူက pixel နဲ့ပြပေးတာဖြစ်တဲ့အတွက်ဒီမှာ600ဒီမှာတော့800ပြပေးထားပါတယ်သူကတော့ color လေးနဲ့ဖွဲ့စည်းထားတာပါ inch ကိုပဲရွေးပေးလိုက်မယ် inch ကိုရွေးမယ်ဆိုရင်တော့ဒီမှာ pixel ရွေးရ600 800 inch ကိုရွေးလိုက်မယ်ဆိုရင်တော့68ပါ create ကိုနှိပ်ကြည့်လိုက်ပါမယ်ဒါဆိုရင်တော့မှာ68စာရွက်လေးတည်းရလိုက်ပဲဖြစ်ပါတယ်ဒါကတော့စာရွက်တည်းယူတဲ့နည်းလေးပါနောက်တစ်ခုကတော့ file ရနေပြီးတော့ open နဲ့ပုံလေးတစ်ပုံယူပြမှာဖြစ်ပါတယ် keyboard ပေါ်ဆိုရင်တော့ control ရဲ့ O ကိုနှိပ်ပေးလို့ရပါသေးတယ်ဒီမှာတော့မိမိကြိုက်တဲ့ပုံလေးတွေကိုလိုက်ပြီးရွေးပေးလို့ရပါတယ်တကယ်လို့ဒီမှာ more option ကြာလို့နှိပ်ပေးလိုက်ပါမယ်ဒီထဲမှာတော့ extract left icon ဆိုရင်တော့သူကဒီမှာပုံ site တွေအကြီးကိုတွေ့ရမှာဖြစ်ပါတယ်ဒီထဲမှာ left icon ကိုပဲရွေးပေးလိုက်မယ်ဆိုရင်တော့သူကပုံလေးကိုမြင်ရရောက်ပဲဖော်ပြပေးတော့တာဖြစ်ပါတယ်ဒီထဲမှာ media icon ကိုရွေးပေးလိုက်မယ်ဆိုရင်တော့သူက left side လေးတွေကိုဖော်ပြပေးတော့တာဖြစ်ပါတယ်ဒီထဲမှာ small icon ကိုရွေးပေးမယ်ဆိုရင်တော့သူကဒီမှာဖိုင်လေးတွေပုံစံမျိုးလေးတွေပဲသူကတိကျပေးတော့တာဖြစ်ပါတယ်အဲ့ဒီမှာ daily ကိုရွေးပေးမယ်ဆိုရင်တော့သူကဒီမှာဒါကတော့ bar site သူ့ရဲ့နာမည်ကဘာသူ့ရဲ့ site ကဘာလောက်ဘယ်လောက်ဆိုတာလေးကိုသူကအသေးသေးဖော်ပြပေးတော့တာဖြစ်ပါတယ်ဒီမှာအများဆုံးကတော့ left icon ကိုပဲရွေးပေးလိုက်ပါတယ်ဒီထဲမှာမိမိကြိုက်တဲ့မိမိ file လေးတွေကိုလည်းလိုက်ပြီးရွေးလို့ရပါသေးတယ် desktop ဆိုတဲ့ desktop ရွေးပေးလိုက်ပါတယ်ဒီ file လေးတွေကိုနှစ်ချက်နှိပ်ပြီးတော့ဝင်ရမှာဖြစ်ပါတယ်နှစ်ချက်နှိပ်ပြီးမဝင်ချင်တော့သူ့ရဲ့ပုံလေးပေါ်မှာ click လေးချက်ချလိုက်ပါတယ် file လေးပေါ်မှာ open လေးနဲ့ဖွင့်ပေးလိုက်ပါတယ်ဒီမှာမိမိကြိုက်တဲ့ပုံလေးတွေကိုနှိပ်ရပါသေးတယ်မိမိကြိုက်တဲ့ပုံလေးပေါ်မှာ click လေးချက်ချလိုက်ပါတယ် open လေးနဲ့ဖွင့်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကပုံလေးပွင့်လိုက်ပဲဖြစ်ပါတယ်ဒါကတော့ file ရနေပြီးတော့ပုံလေးကိုဘယ်လိုယူရမလဲဆိုတာကိုရှင်းပြပေးတော့တာဖြစ်ပါတယ်နောက်တစ်ခုကတော့ဒီမှာပန်တူကရုအကြောင်းကိုရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး free form ပန်တူလေးကိုအကြောင်းရှင်းပြပေးပါမယ် keyboard ပေါ်ဆိုရင်တော့ P ကိုနှိပ်ပေးလို့ရပါသေးတယ်သူကတော့ဒီပန်တူလေးနဲ့မတူပါဘူးပန်တူဆိုရင်တော့ click ချက်ချလိုက်ရုံနဲ့အဲ့လက်ချက်ချလိုက်ရုံနဲ့မိမိလိုလိုလုပ်ပေးလို့ရပါတယ်သူကတော့ free from ပန်တူကတော့ mouse click ချက်ချပြီး mouse ကိုလွှတ်မရပါဘူး mouse နဲ့ဖိပြီးတော့မိမိလိုတဲ့နေရာလေးတွေကိုဆွဲသွားပေးလို့ရပါတယ်ဒါဆိုရင်သူကအစနဲ့ဆုံးတော့မယ်ဆိုရင်တော့လေအစနဲ့ဆုံးတော့မယ်ဆိုရင်တော့0ပုံစံလေးပြပါတယ်သူမှလည်းဒီ Adobe Photoshop ကတော့သူကတော့
ဒီလိုမျိုးအပေါင်းပုံစံလေးပေါ်ရင်တော့သူကထပ်ပြီးဖြည့်ထည့်လို့ရပါသေးတယ်တကယ်လို့လူမြားပုံစံလေးပေါ်လာပြီဆိုရင်တော့သူကပြန်ပြီးတော့ပြင်ပေးတာဖြစ်ပါတယ်မိမိလိုတဲ့နေရာလေးတွေကိုထားပေးလို့ရပါတယ်တကယ်လို့ mouse နဲ့လို့ဆွဲသွားတာမညီဘူးဆိုရင်သူနဲ့ထပ်ပြီးတော့ညှိပေးလို့ရပါတယ်ဒီလိုမြားနှစ်အောင်လေးပေါ်လာပြီ0ပုံစံလေးပြလာပြီဆိုရင်တော့လုပ်ပေးလို့ရပါတယ်တကယ်လို့ထပ်ထည့်ခြင်းနဲ့ဆိုရင်တော့ဒီလိုရလက်လေးမှာအပေါင်းလက္ခဏာလေးပြလာရင်ကလေးချက်ချလိုက်ပါအဲဆိုရင်တော့ထပ်ထည့်ပေးသွားတာဖြစ်ပါတယ်ပန်တူလေးတွေကိုဒီလိုဒီပန်တူပန်လန်းချောင်းလေးတွေကဒီပန်တူပန်လန်းချောင်းလေးတွေကအရင်များရတယ်ထင်လို့ short ခြင်းနဲ့ဆိုရင်တော့ဒီမှာ delete ဒီ icon ပိုင်တူလေးကိုနှိပ်ပေးလို့ရပါသေးတယ်သူ့မှာဆိုရင်တော့ဒီလို minus ပုံစံလေးပေါ်လာပြီဆိုရင်တော့ပန်တူ minus ပုံစံလေးပေါ်လာရင် create ချလိုက်ပါဒါဆိုရင်တော့သူကပြက်ပြီးတော့တာဖြစ်ပါတယ်ပန်တူကြောင့်ပန်လန်းချောင်းလေးတွေကိုထပ်ပြီးဖြည့်ခြင်းနဲ့ဆိုရင်တော့ဒီမှာ add icon ပန်တူလေးကို point 2လေးကိုရပါတယ်ဒီမှာအပေါင်းလက္ခဏာလေးပေါ်လာရင် create ချလိုက်ပါဒါဆိုရင်တော့သူကထပ်ပြီးပန်တူပန်လန်းချောင်းလေးတွေကိုထပ်ပြီးဖြည့်ပြီးတော့တာဖြစ်ပါတယ်သူကတော့ဒီမှာတို့ logo လေးဆွဲတဲ့အခါမှာသူကတော့ဒီ direct selection tool လေးတွေပန်လန်းချောင်း back selection tool လေးတွေနဲ့သူကရွှေ့ရပါတယ်သူအဲ့ဒါကိုသူကမရွှေ့ဘဲနဲ့ဒီထဲကသူနဲ့လုပ်ပေးလို့ရပါသေးတယ်သူနဲ့ဒီလိုညားလေးပေါ်လာပြီဆိုရင်တော့ဒီမှာမမိဒီလိုရွှေ့ပေးလို့ရပါတယ်မိမိလိုဒီလိုနေရာလေးတွေကိုချပေးလို့ရပါတယ်သူ့ကိုထပ်ပြီးနေရာချခြင်းနဲ့ဆိုရင်တော့ free from panel လေးယူလိုက်ပါတယ်panel လေးနဲ့မိလို့ဒီလိုနေရာလေးတွေချပေးလို့ရပါသေးတယ် control enter နဲ့ selection ပေးကြည့်လိုက်ပါမယ်ဒီ color box မှာမိကြိုက်တဲ့ color လေးရွေးပေးကြည့်လိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ် order ရဲ့ backspace ရဲ့နဲ့ color ဖြည့်ပေးလိုက်ပါတယ် control ရဲ့ D ရဲ့နဲ့ selection ပြကြည့်လိုက်ပါတယ်ဒါဆိုရင်တော့သူက panel လေးနဲ့လှိထားတဲ့ဟာလေးက color လေးဖြည့်ပေးတော့တာဖြစ်ပါတယ်ပန်လန်းချောင်း selection ပေးထားတဲ့နေရာလေးကိုပဲပန်လန်းချောင်းလေးဝင်သွားတာဖြစ်ပါတယ် sorry color လေးဝင်သွားတာဖြစ်ပါတယ်ဒါကတော့ပန်တူကရုကြောင့်ရှင်းပြပေးသွားတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်